ဆန့်ရှင်မျိုးဆက်ကြောင်းသားများဖွဲ့ကဥဆောင်တဲ့ပွင့်လင်းလူဖွဲ့စည်းဖြစ်မြောက်ရေးဆွေးနွေးပွဲတစ်ခုကိုအော်တိုဘာ19ရက်နေ့ညနေကလိုင်မြို့နယ်မှာပြုလုပ်ခဲ့ပါတယ်။ငင်းချင်းကြီးနဲ့ပွင့်လင်းလူဖွဲ့စည်းကိုဥဆောင်တဲ့ကိုမင်းကိုနိုင်နဲ့အတူကိုချင်းမီ၊စန်းချောင်းကိုကိုကြီး၊ကိုမင်းစီယာ၊မနီလာသိန်းတို့ဟာလိုင်မြို့နယ်ဆယ်ရက်ကွက်ကခင်မိန်နာယာမှကိုရင်းကျောင်းတိုင်မှာပြုလုပ်ခဲ့ပါတယ်။လူထောင်နဲ့ချီတက်ရောက်တဲ့ဒီဆွေးနွေးပွဲမှာကိုမင်းကိုနိုင်ကိုချင်းမီနဲ့ကိုမင်းစီယာတို့ကဟောပြောခဲ့ပါတယ်။ဒါငင်းဝင်းပြပြရေးကိုဟိုဖြတ်စည်းနေမယ်နောက်ဆက်စုမယ်လို့ပေါ့။ဘွားခနဲ့တန်မြွားရင်ဒါသူရဲ့အထက်ကလဖြစ်စေတယ်ပေါ့။နောက်ချွန်ထက်တော့အရာဆိုရင်ခဲတံလက်တစ်စက်လောက်ကိုမကန်ရ။သူအကုန်လုံးလူတွေကနေစရာမရှိတော့ဘူး။သူအမိတ်တွေထုတ်တယ်။အဲ့ဒါနဲ့အဲ့ဒါအားလုံးကိုလိုက်နာရမယ်။မလိုက်နာရင်ဘာဖြစ်မလဲကျွန်တော်တို့အများသားချိတ်ချောက်နေတဲ့အခြေအနေရှိပါတယ်မလိုက်ညာရင်တီဆဲဥပဒေအရခြေရောက်စွာအရင်ယူခံရမည်တဲ့အဲ့ဒီတီဆဲဥပဒေဆိုတာလည်းပြောအောင်မယ်ကျွန်တော်ပြောတာမဟုတ်မန္တလေးကခေါင်းကြီးတစ်ပါးပြောပါတယ်တီဆဲဥပဒေဆိုတာဘွားတဲ့အစတော့ကတော့သူတို့ကတော့တရားဥပဒေဆိုပြီးတော့ပြောတာပဲတဲ့လူတွေကအဲ့လိုပြောနေလေမဲ့တယ်မျက်စောင်းထိုးတယ်ကြွဲ့ပြီးတော့ပြောတယ်ပါတရားဥပဒေလေမတရားပဲနဲ့ဥပဒေကိုမတရားထုတ်တာလို့ဆိုနောက်ဆုံးကြတော့သူတို့ကတရားတာမတရားတာတော့မသိဘူးကွာလက်ရှိတော့တည်နေတယ်ကွာဒါနဲ့တည်ဆဲဥပဒေဆိုပြီးတော့ဖြစ်သွားတာအဲ့တော့ခုနကအမိန့်ထုတ်တဲ့လူကလည်းတည်ဆဲဥပဒေကိုအဲ့လိုထုတ်ပြန်လိုက်ထုတ်ပြန်ပြီးတော့မလိုက်နာလည်းအဲ့ဒါကြီးနဲ့အရေးယူမယ်ဆိုပြီးတော့ပုံဆိုပြီးတော့အဲ့တော့ရွာလေးမှာပေါ့တော့ရွာမှာဆိုတော့ပုံဘယ်သူများဖြစ်မလဲပုံတန်းရှိတကြီးတယ်အေးတကြီးဆိုရင်တော့ဟုတ်တော့ရှိသေးတယ်ဗျချွာမှာဆိုတော့တကြီးပြရမှာဒါနဲ့သူ့မဟုတ်ဘူးပုံတကြီးတမက်ဤတငယ်ချင်းနဲ့အခုကျွန်တော်တို့ဖြစ်နေတာဒါပဲတကြီးတမက်ရဲ့တငယ်ချင်းတွေနဲ့ကျွန်တော်တို့တွေ့နေရတာအဲ့ဒါတင်မနေဘူးတကြီးတော့နဲ့တွေ့ရတယ်ဆိုရင်လည်းတော်သေးတာပေါ့ဗျာရင်ဆိုင်ရတာကဟိုဟိုတန်းတူရင်ဆိုင်ရတာပေါ့သူကတကြီးတမက်ရဲ့တငယ်ချင်းကသူ့အကူစိတ်ကူးပေါက်တာကြီးတက်ဖက်တာတွေနဲ့ကျွန်တော်တို့ကြုံနေရတယ်68မျိုးဆက်ចောင်းသားများရဲ့ငင်းချင်းကြီးနဲ့ပွင့်လင်းလူဖွဲ့စည်းဖြစ်မြောက်ရေးဟောပြောဆွေးနွေးမှုတွေကိုနိုင်ငံအနှံ့ပြုလုပ်နေတာဖြစ်ပြီးမကြာခင်မှာပဲ68မျိုးဆက်ចောင်းသားများဆိုတဲ့အမည်ကိုအသုံးပြုတော့မှာမဟုတ်ပဲငင်းချင်းကြီးနဲ့ပွင့်လင်းလူဖွဲ့စည်းဖြစ်ရက်တည်တော်ဖို့ရှိတယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်လာနေပါဗျာ